မြန်မာနိုင်ငံသူနိုင်ငံသားအပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့ရက်များကိုအမြန်ဆုံးပြည့်လည်ပိုင်ဆိုင်နိုင်ကြပါစေကြောင်းတော်လိုင်းဒီပညာစီစဉ်ဝိုင်းတော်သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်စစ်အာဏာသိမ်းမှုတောက်လျှောက် digital ဖိနှိပ်မှုတွေကိုဆင်ဆက်မပြတ်အားစိုက်ထုတ်လုပ်ဆောင်လာတဲ့စစ်ကောင်စီဟာအာဏာသိမ်းမှုရဲ့တစ်နှစ်သုံးလကျော်ကာလဖြစ်တဲ့ယခု2022ခုနှစ်မေလထဲမှာတော့ internet ပေးဆိုမှုပုံစံတွေအစား mobile phone သုံးစွဲသူတွေကိုပြစ်မှတ်ထားတဲ့ digital ဖိနှိပ်မှုတွေကိုပုံမလုံဆောင်ဖို့အားစိုက်ထုတ်လာတာတွေကိုတွေ့လာရပါတယ်မေလ13ရက်နေ့ဝင်းကျင်မှာပြန်လည်ထွက်ပေါ်လာတဲ့သတင်းတွေအရစစ်ကောင်စီဟာပြည်သူတွေအသုံးပြုနေတဲ့ mobile phone တွေမှာပါဝင်တဲ့IMEI နံပါတ်ကြေပေါ်မှာအခြေပြုပြီးမှတ်ပုံတင်ကအခွန်ဆောင်ခိုင်းမဲ့အခြေအနေမျိုးလှုပ်ဆောင်ဖို့ကြိုးပမ်းလာတာတွေကိုတွေ့ရပါတယ်။အာဏာသိမ်းမှုတစ်နှစ်ကျော်ကာလအထိယူရိုထောက်ခံမှုကလည်းတခွဲသားမှမရ၊နိုင်ငံတကာထောက်ခံမှုကလည်းတပြားသားမှမရှိရှာတဲ့စစ်ကောင်စီရဲ့ရိုင်းနေလာတဲ့ဝင်ငွေရရှိလာတဲ့အခြေအနေတွေကိုလည်းခုသာခံသာဖြစ်နိုင်အောင်ဒီလူတို့ရဲ့ mobile phone အသုံးပြုမှုတွေကိုလည်းတင်းကျပ်ကင်တွယ်မှုတွေပုံမလုံးဆောင်လာနိုင်စေမဲ့ဒီလုံဆောင်ချက်ကအစိုးရလိုအမိခံခြင်းသူတို့ဦးအတွက်တော့နည်းနည်းနော်နော်အောက်တန်းကျတခိုးတမျှစိတ်တဲ့မျိုးပိုင်ဆိုင်မှသာလုံဆောင်နိုင်မယ့်အခြေအနေမျိုးဖြစ်ပါတယ်။ဘာကြောင့်အောက်တန်းကျတယ်လို့ဆိုလဲဆိုတာကိုရှင်းပြပါမယ်။ငွေကြေးတောင်းကနေကနေသိမ်းဆည်းချီတက်မှုရှိတဲ့ဘလို mobile phone မှာမဆို International Mobile Equipment Identity လို့ခေါ်တဲ့ IMEI နံပါတ်တွေပါပါတယ်။ကျွန်တော်လူတွေမှာမှတ်ပုံတင်နံပါတ်တွေရှိတယ်လို့ပဲ mobile phone တစ်လုံးချင်းစီရဲ့မှတ်ပုံတင်နံပါတ်တွေလို့ပဲအလွယ်ဆိုကြပါဆိုရှင် IMEI နံပါတ်တွေကို mobile phone တွေမှာစတင်ထည့်သွင်းခဲ့စဉ်ကာလကကောင်းမွန်တဲ့ရည်ရွယ်ချက်တွေရှိခဲ့ပါတယ်ဥပမာ mobile phone တစ်လုံးခိုးယူခံရတယ်ဆိုရင်ခိုးယူခံရတဲ့ဖုန်းရဲ့တီနီယာကိုဒီ IMEI နံပါတ်တွေကနေတဆင့်အသုံးပြုပြီးတော့ထည့်ရခံလို့ရအောင်ဆိုတာမျိုးပေါ့ရှင်ဒီတော့သောတာရှင်တွေကမေးစရာရှိပါတယ်ဒီ IMEI နံပါတ်လေးသိအောင်လည်းဘယ်လိုခြေရခံမလဲပေါ့ဒီလိုပါကျွန်တော်တို့က mobile phone တစ်လုံးတည်းကို sim card တစ်ခုစတင်ထည့်သွင်းသုံးဆွဲလိုက်တာနဲ့အဲ့ဒီ sim card ကဘယ် IMEI ပါတဲ့ဖုန်းနဲ့တွဲပြီးတော့သုံးဆွဲနေတယ်ဆိုတာကိုသောတာရှင်တို့ဝန်ဆောင်မှုရယူသုံးဆွဲတဲ့ mobile phone operator တွေကနေတစ်ခါတည်းမှတ်တမ်းတင်ထားပါတယ် mobile phone ဆိုတာတာဝါတိုင်းနေရှိမှသုံးဆွဲလို့ရတာဆိုတော့ဘယ်တာဝါတိုင်းနဲ့ချိတ်ပြီးတော့ဒီ sim card ကိုသုံးနေတယ်ဆိုတာကို operator တွေကသိနိုင်တာတကယ်တော့ဘာမှမထူးဆန်းပါဘူးဒီတော့ဒီ sim card နဲ့တွဲပြီးမှပုံတင်ထားတဲ့ IMEI ပါတဲ့ဖုန်းကလည်းဒီ sim card ဒီနေရာမှာအတူတူရှိနေရမှာပဲလေအဲ့ဒီတော့ဒီဖုန်းရဲ့ပိုင်ရှင်ကလည်းဗမာဆိုတာကိုအလွယ်တကူခြေရာခံလို့ရသွားနိုင်တဲ့သဘောပေါ့ရှင်ဖုန်းတစ်လုံးကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ထင်ထားတာကတာဝါတိုင်းတစ်ခုတည်းကိုသွားချိတ်တယ်လို့ထင်ရပေမဲ့တကယ်တော့နီးစပ်ရာမှာရှိနေတဲ့တာဝါတိုင်းသုံးထိုင်ကိုအနည်းဆုံးသွားရောက်ချိတ်ဆက်ပါတယ်။အဲဒါကြောင့်အဲ့ဒီချိတ်မိနေတဲ့တာဝါတွေကနေတွက်ချက်လိုက်တဲ့အခါမှာဒီနေရာကိုတော်တော်လေးတိတိကျကျနီးနီးဆက်ဆက်သိသွားနိုင်တဲ့သဘောရှိတာပေါ့ရှင်။ဒီလိုသိနိုင်တဲ့အခြေအနေမှာမှ IMEI နံပါတ်တွေနဲ့တွဲပြီးမှပုံတင်လိုက်ရတဲ့ဆိုရင်တော့မောင်မသူကတော့ဘယ်နာကနေသုံးနေတယ်ဆိုတာကိုအလွယ်တကူခြေရခံလို့ရသွားနိုင်မယ့်အခြေအနေမျိုးဖြစ်သွားပါတယ်။မှပုံမတင်ခင်ကတော့ SIM card တွေကိုအချိန်ပေါင်းများစွာပြောင်းလဲအသုံးပြုရင်ခြေရဖြောက်တဲ့ပုံစံမျိုးဖန်တီးလို့ရခဲ့ကြပေမဲ့ဒီလို mobile phone ကနေတစ်စင်မှပုံတင်ထားရပြီဆိုရင်တော့လူချင်းမင်းကဖုန်းတွေကိုမကြာခဏပြောင်းသုံးမှုအတွက်အခက်အခဲရှိနိုင်ပါတယ်။ဒီတော့မေးလာစရာရှိပါတယ်ဒါဆိုကွာငါမှတ်ပုံတင်ပြီးသား4 account တလုံးကိုဝယ်ပြီးတော့သုံးလိုက်မယ်ဆိုရင်ရောတကယ်တော့ဒါကလည်းသိပြီးကောင်းမွန်တဲ့နီလန်တော့ဖြစ်ဖွယ်ရှိမနေပြန်ပါဘူးဘာလို့လဲဆိုတော့အထက်မှာပြောပြခဲ့သလိုပဲ SIM card နဲ့ mobile phone ရဲ့ IMEI ကကျွဲပြီးတော့ operator တွေစီမှာသိမ်းဆည်းထားတာမျိုးနီးပညာအရဖြစ်နိုင်ခြေရှိရတဲ့အတွက် SIM card မှတ်ပုံတင်ထားတဲ့သူနဲ့ mobile phone မှတ်ပုံတင်ထားတဲ့သူရဲ့အချက်လက်တွေကတူညီမှုရှိဘူးဆိုလို့ရှိရင် operator တွေကတဆင့်ဖိအားပေးပြီးတော့ပြန်လည်မှတ်ပုံတင်ခိုင်းတာမျိုးတွေလှုံ့ဆော်လာနိုင်ပါတယ်ဒီနေရာစောင့်ကြည့်မှုပြင်တခြားသောနောက်ရောက်ခံစောင့်ကြည့်မှုကိစ္စရပ်တွေအတွက်လည်းသုံးဆွဲသူတို့ကိုယ်တိုင်မသိလိုက်ရပဲစောင့်ကြည့်ခြေရာခံမှုတွေလှုပ်ဆောင်လာနိုင်တာမျိုးတွေလည်းရှိနိုင်ပါသေးတယ်အခုမှပုံတင်မှုလှုပ်ဆောင်ရမှာလဲ Solution Hub Company ကနေဦးဆောင်ပြီးရပ်ပေါင်း60အတွင်းမှာ mobile phone အသုံးပြုသူတွေရဲ့ IMEI အချက်လက်တွေကိုမှပုံတင်စေဖို့ဦးဆောင်လှုပ်ဆောင်မဲ့သဘောရှိပါတယ်ဒီတော့ဒီအချက်လက်တွေကိုလည်း data server တစ်ခုတိဆောက်ပြီးတော့တင်ထားလိုက်မယ်ဆိုရင်ဒီအချက်လက်တွေက operator ရစီမာနေမကဘဲနဲ့ solution hub စီမာပါရှိနေမဲ့သဘောဖြစ်ပါတယ်။မပုံမတင်ဘူးဆိုရင်လည်းမပုံမတင်တဲ့ဖုန်းတွေကိုသုံးဆွဲလို့မရအောင်လုပ်ပြမယ်လို့လည်းစစ်ကောင်စီအပေါင်းပါ solution hub ကဆိုရဲလို့သတင်းတွေမှာဖော်ပြထားတာတွေ့ရပါတယ်။အနာသိမှုစတင်ပြီးကလေးကစစ်ကောင်စီရဲ့ digital ရေဝန်ဖိနှိပ်မှုတွေကြောင့်ဆိုပြီးတယ်လီနော့ကလည်းစွန့်ခွာသွားခဲ့တယ်လို့လက်ကျန်တယ်လီကွန်တွေကလည်းသူတို့နဲ့မကင်းနိုင်ပါဘူးဆိုကမှအခုအခြေအနေကပိုလို့တောင်ဆိုရသွားနိုင်တဲ့အခြေအနေကိုထက်ရောက်သွားတယ်ဆိုတာကိုသောတာရှင်တို့လည်းငြင်းဖွယ်ရရှိမှာမဟုတ်ပါဘူး
ဒီလိုအခြေအနေတွေဖြစ်လာပြီဆိုရင်တော့ IMEI နံပါတ်2ကမှတ်ပုံတင်လိုက်တာနဲ့ကျွန်တော်တို့အပေါ်မှာဆွေးနွေးခဲ့တဲ့တီနီယာနဲ့သုံးဆွဲသူဘသူဘဝဆိုတာကိုခန့်မှန်းနိုင်တဲ့အပြင်တခြားသောစိတ်ပူစရာမေးခွန်းတွေလည်းရှိနေပြန်ပါတယ်။ SIM ကတ်တွေကိုပြောင်းသုံးရင်ကောအဆင်ပြေသွားမှာလား။ဒါမှမဟုတ် IMEI နံပါတ်တည်ယုံနဲ့စက္ကစဘက်ကဘာလို့ထပ်လုပ်နိုင်လဲ။သူတို့မှာဘလောက်ထိလုပ်နိုင်စွဲနဲ့ပြည်သူတွေမသိသေးတဲ့နည်းပညာတွေကိုရှိနေလေဦးမလားဆိုတဲ့စိုးရိမ်စရာတွေကလည်းရှိနေပြန်ပါသေးတယ်။ဒီတော့သရရှင်တို့ရဲ့မိုဘိုင်းဖုန်းသုံးဆွဲမှုကအနာဂတ်မှာပုံမကျင်းမြောင်းတဲ့လုံခြုံရေးပေါင်းတွေကနေသုံးဆွဲရမယ့်အခြေအနေဖြစ်နေပြီဆိုတာကိုစိတ်မကောင်းဖွယ်တင်ပြလိုက်ရပါတယ်။ဒီအခြေအနေတွေက Digital လုံခြုံရေးဆိုင်ရာအကြောင်းအရာတွေကိုပြောဆိုမျှဝေနေကြတဲ့ပြည်တွင်းနည်းပညာရှင်တွေရဲ့အကြံပေးမှုတွေကိုလည်းစောင့်မျှော်ရင်းနဲ့နောက်ပတ်များမှာလည်းတော်လိုင်းနည်းပညာစီစဉ်ကနေဘလို့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။